မိတ်ဆွေတို့ဘဝမှာမိတ်ဆွေတို့ရဲ့အရင်းအနှီးဆုံးတန်ဖိုးအထာရဆုံးသူတွေမှာမိတ်ဆွေတို့မကြိုက်တဲ့အမှုအကျင့်တွေမကောင်းတဲ့အမှုအကျင့်တွေရှိတယ်။အဲ့ဒါတွေကိုပြုပြင်ပြောင်းလဲဖို့အမြဲတမ်းနှစ်ဖက်နှစ်စားတိုက်တယ်ပြောတယ်။ဒါပေမဲ့အပြင်တုံရင်ကတုံရင်ပဲ။ကိုယ့်ရဲ့သမီးစားတော်လောက်ကောင်းကိုယ့်ရဲ့တငယ်ချင်းတော်လောက်ကောင်းကိုယ့်ရဲ့အိမ်တော်ဘက်တော်လောက်ကောင်းဘလောက်ပြောပြောအပြင်ဒီလိုပဲကျွန်တော်တို့ဒါမိဘနဲ့တာသမီးကြမှာလေ။ဒီခါလေးကျတော့မိဘမှားနေရရှိတယ်။သူတို့ရဲ့ရှေးဦးဆဲအယူစာယူတွေသူတို့ရဲ့မှားနေတဲ့တွေးခေါ်ယူတို့လက်ကင်ပြီးတော့အတင်းပြန်လဲကျွန်တော်တို့ ਨੇ ညှင်းခုံရတာရှိတယ်။အဲကြကျွန်တော်တို့ဘလောက်ပြောပြောဘလောက်ရှင်းပြရှင်းပြကြောင်းလဲလို့မရတဲ့အရာတွေရှိတယ်။ဒီခါလေးကျတော့လူဆိုတာကလေကိုကိုတိုင်းကပြောင်းလဲခြင်းစိတ်ရှိမှပြောင်းလဲလို့ကြာ။ကျွန်တော်တို့ကဘလို့ဖြစ်နေလဲဆိုတော့ပတ်ဝန်းကျင်ကတွန်းအားတွေကိုလိုက်ရှာတယ်။ငါ့ကိုဘသူကတော့ဘလို့ပြောလိုက်တယ်။ငါ့ကိုအထင်သေးတဲ့မျက်လုံးလေးနဲ့ကြည့်တယ်။ဝါနေတယ်ဝကြီးနဲ့တူတယ်ပိန်လိုက်တာဒီတိုင်းရင်လွန့်ပါသွားမယ်စသည်ဖြင့်အမျိုးမျိုးပြောတဲ့တွန်းအားတွေကိုခံစားပြီးတော့အဲ့အားတွေနဲ့ပြုပြင်ပြောင်းလဲဖို့အခန့်ကျင်စိတ်နဲ့မလုပ်ပြမယ်မလုပ်ပြမယ်ဆိုပြီးတော့လုပ်တယ်ဒါပေမဲ့ရေရှည်မှာတေချာလေးဆက်မဖြစ်ဘူးဒါကဒီတွေးလေးကိုဘယ်လိုမျိုးကျွန်တော်ရလဲဆိုတော့ဒီပုံမှန်အဖြစ်ကျွန်တော် program ဝယ်တဲ့ client အနေနဲ့အမေးဖြေနေတိုင်းနေတိုင်းလုပ်တယ်တချို့ကလည်းတေချာ seriously လိုက်လုပ်တယ်တချို့ကလည်းပေါပေါတန်တန်ပဲဟီဟာဟာနဲ့ရှီဆောင်လေးလုပ်နောက်တချို့ရက်တွေမှာကြာတော့ message လေးတွေဝင်လာတယ်။ program ဝယ်ထားတဲ့လူလည်းမဟုတ်ဘူး။တောင်းတန် comment တွေလည်းတိတ်ရေးတာမဟုတ်ဘူး။ကျေးဇူးတင်ကြောင်းလေးလာပြောတာပေါ့နော်။အဲဒီကလေးကဆိုရင်ဒါကျွန်တော်ရဲ့ sharing လုပ်တဲ့ video လေးတွေကြည့်တယ်။တခြားစာအုပ်နဲ့ line မှတ်တယ်။နောက်ပြီးတော့ကျွန်တော်ဆရာနိုင်ဦးရဲ့စာတွေလည်းလေးလာတယ်။ကြည့်တယ်ပေါ့နော်။ကိုရာကို start study လုပ်ပြီးတော့သူ့အတူပြင်ပြင်ပြောင်းလဲ။ဒီနေရာမှာလည်း program ဝယ်တဲ့လူမှလည်းကျွန်တော်ပြောသလိုကျွန်တော်ကဘလောက်ပဲကောင်းတဲ့တိကျတဲ့ program တွေနဲ့သွားဘလို့ပဲကျွန်တော်တေးသေးချာချာလေး step by step အကြံနေပေးတယ်သူ့ကိုကူပြီးတော့စဉ်းစားပေးတယ်နီးလန်းနေပေးတယ်ဒါပေမဲ့တိုင်းမလုပ်ဘူးဆိုရင်ဘာမှမဖြစ်ဘူးပြောချင်တဲ့ message တွေကတော့လူဆိုတာကတော့ကိုယ်တိုင်ပြင်ချင်တဲ့စိတ်ကိုယ်တိုင်ပြောင်းလဲချင်တဲ့စိတ်ရှိဖို့လိုတယ်အဲ့တော့လက်တယ်ကြီးပဲလိုက်အားကိုမင်းနဲ့အကောင်းဆုံး diet အကောင်းဆုံး program အကောင်းဆုံး trainer ကျွန်တော်ပြောမယ်ဗျာပုံမှန်လေးလေးတကဘာလုံးမှာရှိနေမြအကောင်းဆုံး trainer တာကုံသွားမယ်မိတ်ဆွေပတ်စံတာကုံသွားမယ်မိတ်ဆွေတကယ်ကိုပြောင်းလဲခြင်းစိတ်မရှိရင်တော့အလကားပဲစိတ်အားသာဖြည်တာပေါ့ငါလေ့ကျင့်ခန်းတွေလုပ်နေတာငါ training plan အကောင်းစား diet plan အကောင်းစားတွေဝယ်နေတာငါ healthy food တွေစားနေတာပြင်စိတ်မနိုင်မခိုးစားတကယ်တော့ကိုပြောင်းလဲခြင်းစိတ်မရှိဘဲနဲ့စိတ်အားသာမဖြည်ပါနဲ့ဘသူ့အတွက်မှာလဲအကျိုးမရှိဘူးချိန်ကုန်တယ်ငွေကုန်တယ်လူပင်ပန်းတယ်နှုတ်နှစ်ဖက်လည်းအကျိုးမရှိဘူးဆိုတော့ไอ้ชื่อกูก็เปลี่ยนเมยอ่ะมาดีโล body transformation ตะคู่ลุบออกมั้ยอเปียงอล้วยตะคู่ลุบออกมั้ยส่วนกูตะเกอตวินอสดะไอ้แท้ก็ไล่ๆเลเลตะเกเปลี่ยนจินเนี่ยสึกฉิดาล่ะแม่มาก็เปียวโลตะเหงจีนเนี่ยก็เปียวโลป้องเตียนก็เปียวโลกูจี้เมียไอ้ลูกอ่ะส่องเหมือนกันโลเปียวโลโซราจ้องแท้กูอตวินเนี่ยอ่ะ inner voice กูเตชาน้าท่องอยู่งาตะเก change ลุบฉินบีล่ะအဲ့လိုဆုံးဖြတ်ချက်ချထားပြီလားဆိုတော့တေချာပြန်မေးပြီးမှစတင်လို့ကျွန်တော်တော့အကြံပြုတိုက်တွန်းလို့လဲ